나จะยาได้ทุกข์ทรมานงาเธอเป็นรูปปูตีมเลยอคันไหนดอแดงงาอย่าลงนาลีอานิฮาเธอปีกวยดูดูจนนานี่ดงโตเหนียวชึกกูปยากะปีเดซุดีโลลุงซันนายเนมียะมงนี่บดูกะปีดาลิงกะปีดาลิงสุขะตะเรซงโกจิชูอาปีนี่เดมีบะบีตุนยาอาลงเมนิงลาบาลุเซนเลยมาตะคงซะปาเร အခုလက်တော်အရတော့ကျွန်တော်အကုန်လုံးဒါဟုံးစတေးကာလာဖြစ်တဲ့အကြောင်းမလို့အိမ်မှာဝဝလေးလေးအနားယူပါတယ်အဲဒီကာလာမတိုင်ခင်ကျွန်တော်တို့အားလုံးကကိုစီကိုငါအလုပ်ကိုစီနဲ့ကျွန်တော်တို့ဆိုလဲခီးတွေတောက်လျှောက်ထွက်ဖြောင်းကြီးတွေသွားရဆိုတော့ဘောနော်ဒါအခပြင်ပန်းနေတဲ့အချိန်လေးကိုဒီအချိန်မှာပြန်ပြီးတော့အနားယူအားဖြစ်လို့ပဲကျွန်တော်ဟိုခံယူပါတယ်အဲ့ခါကျတော့အိမ်မှာနေနေတဲ့အချိန်မှာအကျိုးရှ
ဒီအကျဉ်းဉာဏ်ကောင်းနေဆိုလဲတေချာအချက်ယူပြီးတော့မစင်စားဖြစ်တဲ့အရာတွေကိုဒီချိန်မှာတေချာလေးလန်ချဖြစ်တယ်ပေါ့နော်ပြီးတော့ဒီ ဟုတ်ဒီငားရဲ့ငားလာပေါ့เนาะအဲ့မှာအော်ဒီယိုနေနဲ့ကိုအွန်လိုင်းပလက်ဖောင်းနေနေဖြန့်ချိန်မယ်ပြီးတော့နာမည်ပေါ့เนาะဒီစက်တရံညီပါဆိုရှင်เนาะကျွန်တော်ဒီမင်းကဆရာကြီးဆိုတဲ့ချင်းလေးကိုအန်တီဗီအနေနဲ့ဖြန့်ချိန်မှာဖြစ်ပါတယ်ဒီချင်းလေးရတော့တေးဆရာကိုထပ်မော်ရေးပေးထားတာပါဒီချင်းလေးရဲ့အကြောင်းအရာတော့လေအဲတမီးစားနေရောက်ပေါ့เนาะဟိုကမလီကိုလွမ်းဆွေးပြီးကျန်ခဲ့ဆိုတဲ့
ါပါတယ်တစ်ချက် Facebook မှာမြင်တဲ့ live လွှင့်နိုင်ဆိုပြနေကြဆိုတော့ကျွန်တော်ပြည်သက်နေကောင်းတော့ဒီ channel ကိုမထွက်သေးခင်အချိန်မှာတည်းကရင်းနှီးပြီးသားဖြစ်နေပါပြီဒီတစ်ချက်အစ်စ်လေးတွေကိုအခုဒီကာလအနေစပြီးရောပေါ့နော် COVID ပြီးသွားတဲ့ ठी ကိုကျွန်တော်အစ်စ်တွေဖန်တီးထားတယ်ထွက်ဖို့ပြင်ဆင်ထားပါတယ်ဒီ COVID-19 ပြီးသွားလို့ရှိရင်လည်းကျွန်တော်ဒုတိယ album ကိုဖြန့်ချီဖို့အတွက်အားလုံးပြင်ဆင်ပြီးသားဖြစ်ပါတယ်ခင်ဗျာဒီတစ်ချက်တစ်တွေကိုဖန်တီးရတဲ့အကြောင်းအရာတော့ကျွန်တော်တို့အနုပညာသမားတွေကဒါဂီတအနုပညာကိုချစ်လို့ပရိသတ်တွေကိုချစ်လို့တန်မိုးထားလို့ဒါအနုပညာဖန်တီးကြတာဆိုတော့ဒီဘက်ကမှစီးပွားရေးရတော့ဒါကျိုးမြဲရဖို့ဆိုပြီးတော့အစ်စ်တွေဖန်တီးတာမျိုးမဟုတ်တော့ပါဘူးကိုစင်ခေါ်မှုအနေနဲ့ရတာဖြစ်ပါတယ်ဟိုကျွန်တော်တို့ဖြောပြပွဲတွေတည်ဆူတော့မှဒါလေအဲ့ရနေမှဒါအနုပညာရှင်တွေပြန်ရတာပေါ့နော်အခုကမှတချင်တဘုတ်ဖန်တီးမယ်ဆိုလို့ရှင်အနည်းဆုံးတော့ audio အဆင့်တီးဆိုလို့ရှင်တော့8သိန်းလောက်ကနေမှ10သိန်း15သိန်းချပြီးကုန်တယ် MTV ပါဖန်တီးမယ်ဆိုလို့ရှင်တော့ဒီ MTV တဘုတ်ကမကုန်းဆိုရင်အနည်းဆုံးပေါ့နော်ဒီ10သိန်းရနေမှ3ရင်3ဒလာပေါ့တချို့ MTV ဆိုလို့ရှင်သိန်းရာချီကုန်တဲ့ MTV ထီတော့ရှိပါတယ်အဲ့တော့ဒီဘက်ခင်မှာစီးပွားရေးလုပ်တယ်လို့သဘောထားပြီးတော့ဒီလူပညာလုပ်တဲ့လူတွေမရှိကြပါအားလုံးကလူပညာကိုချစ်လို့ပရိသတ်တွေကိုတန်မိုးထားလို့ပရိသတ်တွေအတွက်အကောင်းဆုံးပြည့်စက်မယ်ဆိုတော့ယူသွမှုနဲ့ပဲဒီဂီတဘက်ကိုပေါ့နော်ဟိုဝင်ရောက်ပြီးတော့အကောင်းဆုံးဖြစ်အောင်ဖန်တီးကြလို့ပဲကျွန်တော်တို့မြင်ပါတယ်အခုလို့ homestay ကာလမှာကျွန်တော်လူပညာနဲ့ပတ်သက်ပြီးတော့instrument ပေါ့နော်အခုဆိုလို့ရှိရင်ဒါ piano piano လေးချက်နေတယ်ကိုကိုတိုင်တီးပြီးတော့ပြိသက်တွေကိုစူပြပြီးခြင်းတယ်ပေါ့နော်ကိုကိုတိုင်ငယ်ငယ်လေးတွေကဝါသနာပါတူတော်ညာလဲကျွန်တော်ကဒီဘက်မှာလဲအီရိုမားဝယ်လင်းလုပ်ငန်းကိုဦးဆောင်နေရတဲ့လုပ်ငန်းရှင်တယောက်လေးဖြစ်တယ်ပြီးတော့ဆိုတော့တယောက်လဲလုပ်နေတဲ့ခါကျတော့ဖြောပြပွဲတွေရော recording ကိစ္စတွေရောနဲ့ဒီအလုပ်တွေအများတဲ့ခါကျတော့ instrument တီးတဲ့အပိုင်းကိုပေါ့နော်ဟိုအချိန်ကြီးချမပေးဖြစ်ဘူးအခုတော့ဒါ homestay ကာလမှာကိုအတွက်ဘာတွေလုပ်ရမလဲဆိုပြီးတော့plan ချလိုက်တော့ကိုကိုတိုင်း PNO လေးလဲဝါသနာပါတဲ့ PNO အခုတင်နေပါတယ်ဒီ season လေးကနေပြီးတော့နှုတ်ဆက်တင်နေလဲပေါ့နော်ကျွန်တော်အခုဒီရပိုင်းပြင်မှာထွက်ရှိမယ်မင်းကဆရာကြီးဆိုတဲ့ခြင်းလေးကိုနှုတ်ဆက်ရင်းနဲ့ပြစုပေးခြင်းပါတယ်ခင်ဗျာနာချင်းရတဲ့ဒုက္ခပြားကငါထက်သေးလို့ပူပြီးလဲခံနိုင်တော့တဲ့ငါရဲ့လုံးသားလေးအာနေဟာထပ်ပြီးခွဲဒူဒူချင်နာနေတော့ဒူညောင်ချစ်ကိုပြားကပြီးလဲဆိုဒီလိုလူဆန်နိုင်တဲ့မေးရမုံတွေဘသူကပြီးတာလဲ
吃转了尿巴比出片面转了尿巴比明暗啊这大地手都忙啊这明啊死啊地这刚洗刚洗那边的龙哪里啊念路片里你身边也压得他给那个 OK 阿库里西西里有继续阿贝尼的苏巴的天松也吃下的贝德里阿龙勒你得干你杀的米罗真的米达苏里阿龙加马表现亚巴西阿那瑜伽卡巴卡瑜伽苏吉勒金威米罗龙年改年亚勒奥米都得加巴西阿德舒兰德舒兰马不善的亚亚米罗 6,000 阿库加马巴西阿森尼伊罗马蒂尼亚勒苏蒙刚刚来巴尔克尼亚